intro မှာသူကနော် A လေး B minor A ရဲ့ E ရဲ့ B minor ရဲ့ D ရဲ့နောက်ဆုံး E လေးပါတာပေါ့နော်အဲ့လိုမျိုးတီးသွားတာပေါ့ intro လေးကတော့ harmonica လေးမှုတ်တာပေါ့နော်ကိုလေးဖြူကတော့ key ကတော်တော် online နဲ့လူဆိုတော့လေသူက B နဲ့ပေါ့နော်ကျွန်တော်တို့ကတော့လောလောဆယ် A တောင်မှမနေဆိုရမှာပါเนาะတကယ်လို့သူဒီ key တိုင်းဆိုခြင်းတော့ဒီဒုတိယအကွက်မှာကာပိုလေးညက်ပြီးတော့ A position လေးနဲ့တီးရမှာပေါ့နော်အခုကကျွန်တော်တို့ဒီ A လေးအတိုင်းပေါ့နော်သူထက်ကဒီဆရာချစ်တီးထားတဲ့အတိုင်းလေးဆိုရင်သူကဒီလိုမျိုးလေးပေါ့နော်ကျွန်တော်တို့ခါတိုင်းဒီဘက်မှာကင်တယ်လို့ဒီနှစ်3ပေါ့နော်နှစ်3လေးဒါပေမဲ့ဒီဘက်မှာလက်တန်းလေးက1နှစ်ကိုဖိကြတာဗျ1နှစ်ကိုဖိကြတော့ A တန်လေးကပူလှပါတယ်နော်ဒါလေးအဲ့လိုမျိုးလေးအမဒီ A မှာပါပဲသူကလာဒီ A ပေါ့နော် A flat A ပြီးတော့ A flat သွားတာပေါ့နော်အဲ့ဒီကောက်လေးသွားတာပါဟို E ကိုဒဲသွားတာမဟုတ်ပါဘူးเนาะကျွန်တော် A ဟိုမှာ base က A flat ကိုသွားတာပေါ့နော်အဲ့တော့ဒါလေးကကန်ဘူးကနည်းနည်းအချင်းမရှိတဲ့လူဆိုရင်ခတ်ပါမယ်ဒါပေမဲ့တုံတီးတဲ့လူကတော့လက်တန်းလေးက1နဲ့2နဲ့ပေါ့နော်ဒီဘက်ကဒီကျိုးကတော့ဒီလက်ညိုးကတော့အကုန်လုံးကို1နဲ့3လေးဖိလိုက်ရတာဒါပေမဲ့အတန်ထွက်နေမှာကတော့3နဲ့4နဲ့ပဲထွက်နေမှာပေါ့နော်အဲ့တော့ဒီလိုမျိုး down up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  အဲ့ဒါလေးကိုပဲညင်ညင်တတလေးခတ်တာပေါ့နော်G flat minor လာနောက်တစ်ခုကျတော့ကျွန်တော်တို့က G flat minor ဒီလိုကင်ပြီးတော့ E bass တီးလေးနဲ့ပေါ့နော်အဲ့ဒီအတန်လေးလိုအဲ့အတန်လေးထွက်အောင်တီးရပါမယ်လာဆို G flat minor ကင်နေပြီးရင်နောက်တစ်ခါကျတော့အဲ့လိုပဲ bass က E ဖြစ်တဲ့အတွက်ဒီလိုမျိုးလွတ်လိုက်တာပေါ့နော်အဲ့တော့ဒီနှစ်ခုကဒီကို D ဖြစ်သွားရနော် D ပြီးရင် B minor ကောက်ကလေးတွေအကုန်လုံးရိုးရှင်းလွယ်ကူပါလေဒီအဲ့မှာပရီလေးပါ B minor လေးပေါ့နော်အကျဲလေးဖြစ်သွားတာပေါ့1ရယ်3ရယ်တီးတယ်ပြီးကြ4ဟိုဘက်က1 off 2 off တွေအဲ့လိုလေးတီးတာပေါ့နော်1 2 3 4 off အဲ့လို1 2 3 4 off down 1 2 3 4 off down 1 3 4 off down G နော်အမှဒီလေးချလိုက်တဲ့အချိန်မှာအပေါ်ကထုံးတဲ့တိုင်းပဲဒီ base လေးပေါ့နော် base လေးကဒီလက်မလေးကနှစ်အကွက်မှာပေါ့6ကျိုးနှစ်အကွက်မှာဆိုပြီးတော့အဲ့ချိန်မှာကျွန်တော်တို့တန်ရောစင်ဆိုရဲ chorus လာပြီဆိုရင်ထုံးတဲ့တိုင်းပဲ down up အဲ့လိုပြန်ဖြစ်မှာပေါ့နော်
intro လေးက harmonica ပေါ့နော်ဒါပေမဲ့ဟိုဂီတာနှစ်လက်ရှိတယ်ဆိုရင်တယောက်က rhythm တီးမယ်တယောက်က lead တီးမယ်ဆိုရင်ပေါ့နော်နှစ်ကျိုး9ကွက်3ကျိုး4ကွက်ပေါ့နော်open နှစ်ကျိုးလေး9ကွက်မှာဒီခုနှစ်ကွက်ကိုဆွဲလိုက်တာပေါ့နော်မတီးပဲနဲ့ပြီးရင်ဒီမှာနော်တစ်ကျိုးလေးကိုဒီမှာခုနှစ်ကွက်မှာ3ကျိုး4ကွက်6ကွက်ပေါ့နော်ဆွဲမယ်ဟာမတော်လေးဒီမှာနှစ်3ကျိုးပေါ့နော်3ကျိုး4ကွက်6ကွက်အဲ့လိုဆွဲလိုက်တဲ့အချိန်မှာအဲ့လိုဆွဲပြီးတော့9ကွက်မှာပေါ့1နဲ့2နဲ့တွဲရက်လေးဟာမတော်ပူတော့လေးနှစ်ကျိုးလေးကိုဘန်းလိုက်မယ်နော်စနစ်ကနေ14ပေါ့နော်ပြီးရင်ဒီမှာ16ကနေ19ကိုကွေးတာပေါ့နော်ဘန်းလုပ်တယ်ပြီးရင်19နှစ်ကွက်ပေါ့နော်ဒီ14မှာ4ကျိုး3ကျိုးပေါ့